မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ15ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့အပြည့်ရမယ်လို့ထုတ်ပြောဆိုနေတဲ့အချိန်မှာစစ်ကောင်စီရဲ့အင်အား300နီးပါးရှိတဲ့စစ်ကြောင်းကရက်ဆောင်မြို့နယ်ကြောက်ကူကနေတစ်ဆက်ကြောင်မဲဘက်ကိုကားအစီး20ကျော်နဲ့ထိုးစစ်ဆင်လာနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကားကတော့29စီးအင်အားကတော့280လောက်ခံမှန်းရတယ်မနေ့ည12နာရီဝန်းကျင်မှာ SSPP တက်ထိုင်လာတဲ့တောင်ကြီးဘက်ကိုရောက်လာတယ်အခုမနက်တော့အဲ့ဒီကနေနောင်ပိန်လေးနာပုံနောင်ပိန်ဘက်ကိုသွားပြီးတော့ကြောင်မဲဘက်ကိုလာနေတယ်လို့မြေပြင်သတင်းအရေးမြစ်ကပြောဆိုထားပါတယ်အခုစစ်ကောင်စီဖြတ်တန်းသွားလာနေတဲ့တောင်ကြီးစခန်းဟာ1027စစ်စင်ရေးဒုတိယလှိုင်းစတင်တဲ့အချိန်စစ်ကောင်စီတပ်သားတွေထွက်ပြေးသွားပြီးတော့ SSPP တပ်သားတွေဝင်ရောက်တပ်ဆွဲနေတဲ့နေရာဖြစ်တယ်လို့သိရပါတယ်အဲ့ဒီစစ်ကြောင်းတွေဟာခြေချင်းတက်ပြီးထိုးစစ်ဆင်လာနေတာကြောင့်တိုက်ပွဲတွေဆက်လက်ဖြစ်ပွားနိုင်တဲ့အခြေအနေရှိတယ်လို့သူကပြောပါတယ်ရက်ဆောက်ကနေထွက်လာတဲ့စစ်ကောင်စီရင်နှန်းတွေကိုလည်းလမ်းမှာတွေ့ရှိခဲ့ရကြောင်းကားပေါ်မှာ drone ကာကွယ်တဲ့ဂျမ်မာတွေကိုလည်းတွေ့ရကြောင်းစစ်ဆောင်လာသူတွေကအတီးပြုတ်ပြောဆိုထားပါတယ်တအောင်းဘက်ကတော့4ရက်တာအပြည့်ရမယ်လို့ပြောဆိုထားပြီးတဲ့နောက်စစ်ကောင်စီဘက်ကအခုလိုစစ်ကြောင်းထိုးတာတွေလှုပ်ဆောင်နေတာဖြစ်တယ်လို့သိရပါတယ်အပြည့်ရထားပြီမယ်ရန်သူဘက်ကရန်ဆလာတာမျိုးတိုက်ခိုက်လာတာမျိုးဆိုရင်တော့ခုခံပိုင်ခွင့်ရှိတယ်လို့ TNL ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့အရခတက်တော် AA ရဲ့ထိုးစစ်ကြောင့်ဆက်လက်နှစ်စီးနဲ့ထွက်ပြေးသွားတဲ့စစ်ကောင်စီတပ်သား100ကျော်ဟာဘင်္ဂလားဒေ့ရှ်ဘက်ကလက်မခံတဲ့အတွက်မောင်တော်နတ်မြစ်အတွင်းမှာမျောနေကြတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မောင်တော်မြို့အားအလုံးစုံသိမ်းပိုက်နိုင်ရတဲ့အတွက် AA ကထိုးစစ်ဆင်တိုက်ခိုက်နေတဲ့အခါမှာစစ်ကောင်စီတပ်သား100ကျော်ဟာဆက်လက်နှစ်စီးနဲ့ဘင်္ဂလားဒေ့ရှ်ဘက်ကိုဝင်ရောက်ရန်ဇူလိုင်လ14ရက်နေ့ကကြိုးပမ်းခဲ့ကြတယ်လို့သိရပါတယ်သို့တော်လည်းဘင်္ဂလားဒေ့ရှ်နယ်ခြားစောင့်တပ် BGP ကတားဆီးပိတ်ပင်မှုကြောင့်မောင်တော်မြို့ကိုလည်းမလာရဲပဲနတ်မြစ်အတွင်းမှာတောင်းတင်ပြီးတော့မျောနေခြင်းဖြစ်ကြောင်းဘင်္ဂလားဒေ့ရှ်သတင်းများကဖော်ပြကြပါတယ်အဲ့ဒီစစ်ကောင်စီတပ်သား100ကျော်ဟာမိကဲ့သို့ဖြစ်ပျက်နေကြသည်ကိုနောက်ဆုံးသတင်းအချက်လက်ကိုဘင်္ဂလားဒေ့ရှ်ဘက်ကလည်းထုတ်ဖော်မပြောဆိုသလိုစစ်ကောင်စီဘက်ကလည်းတုံ့ပြန်မှုများကိုမတွေ့ရသေးဘူးလို့သိရပါတယ်စစ်ကောင်စီတပ်သားများဟာလက်နက်အပြည့်စုံနဲ့ဘင်္ဂလားဒေ့ရှ်ဘက်ကိုကြိုတင်အကြောင်းကြားထားခြင်းမရှိဘဲကျူးကျော်ဝင်ရောက်ကြိုးပမ်းမှုကြောင့်BGP တပ်ကဟန်တားခဲ့ကြောင်းဘင်္ဂလားဒေ့ရှ်အရာရှိတအုပ်ကပြောဆိုထားပါတယ်အာရခတပ်တော် AA ရဲ့ထိုးစစ်များကြောင့်ဘူးတီတောင်မောင်တော်ဒေသကစစ်ကောင်စီတပ်သားများဟာဘင်္ဂလားဒေ့ရှ်နိုင်ငံကိုဝင်ရောက်ခိုလုံလျက်ရှိတယ်လို့သိရပါတယ်အခုလိုမျိုးထွက်ပြေးလာတဲ့စစ်ကောင်စီတပ်သားများဟာအခုနှစ်ဖေဖော်ဝါရီလမှာစစ်ကောင်စီတပ်ဖွဲ့ဝင်330ဦး AP လမှာမြန်မာစစ်သားနဲ့နယ်ခြားစောင့်ရဲ288ဦးအခုဇွန်လအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်134ဦးရှိနေပြီးတော့၎င်းတို့အားလုံးကိုဘင်္ဂလားဒေ့ရှ်အစိုးရကမြန်မာနိုင်ငံကိုပြန်လည်ပို့ဆောင်ပေးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့စကိုင်းတိုင်းမင်းကင်းမြို့နယ်မှာပြူစောတိစခန်းနဲ့ပြူစောတိစစ်ကြောင်းကိုတိုက်ခိုက်ခဲ့ရာပြူစောတိတအုပ်သေဆုံးက2ဦးကိုအရှင်ဖမ်းမိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ14ရက်နေ့နေ့လယ်ပိုင်းကမင်းကင်းမြို့နယ်မင်းရွာခေါ်ပြူစောတိကျေးရွာအနီးမှာအကြမ်းဖက်စစ်သားနဲ့ပြူစောတိများထောင်ထားတဲ့မိုင်းများကို Students Revolutionary Force SRF ရဲဘော်များကတူးဖော်ရှင်းလင်းနေတဲ့အချိန်မှာမင်းရွာအတွင်းကစစ်သားနဲ့ပြူစောတိများထွက်လာတဲ့အတွက်ကင်းတောက်အဖွဲ့ကပြစ်ခတ်တိုက်ခိုက်ရာအပြန်အလှန်ပြစ်ခတ်မှုတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်အခုလိုတိုက်ခိုက်မှုအတွင်းမှာပြူစောတိတအုပ်သေဆုံးက2ဦးအရှင်ဖမ်းမိခဲ့ပြီးတော့နေမိုင်း9လုံးကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်အလားတူပဲမင်းကင်းမြို့နယ်တောင်လက်ဒေသတင်ဘက်ရွာပြူစောတိစခန်းကိုចောင်းသားတော်လိုင်းရေးတပ်ဖွဲ့ရဲ့ drone တက်စိတ် Eagle 1က drone နဲ့ဘုံကျဲတိုက်ခိုက်ရာပြူစောတိတအုပ်အပြင်းထန်ဒဏ်ရာရရှိပြီးတော့ဆေးရုံကိုတင်ပို့ကုသထားရကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့မန္တလေးတိုင်းမရယာမြို့နယ်အတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေဟာမန္တလေးမြို့နယ်ပုံမနီးကပ်လာတာနဲ့အမျှစစ်ကောင်စီအုပ်စုကမန္တလေးမြို့ပေါ်မှာလုံခြုံရေးတွေတိုးမြင့်နေပြီးတော့မန္တလေးတောင်ပေါ်ကဈေးဆိုင်ခန်းတွေကိုဖယ်ရှားခိုင်းကအင်အားတိုးမြင့်နေရာယူထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီအုပ်စုဟာဇူလိုင်လ12ရက်နေ့ကစပြီးတော့မန္တလေးတောင်အတက်အဆင်းလမ်းကိုပိတ်လိုက်တယ်လို့တောင်ပေါ်မှာနေတဲ့ဈေးသည်တွေကိုလည်းဖယ်ရှားခိုင်းပြီးတော့အခိုင်အမာနေရာယူတပ်ဆွဲလိုက်တယ်လို့ဆိုပါတယ်စစ်ကောင်စီအုပ်စုကမန္တလေးတောင်ပေါ်မှာအခိုင်အမာတပ်ဆွဲနေရာယူပြီးတဲ့အပြင်တောင်ကြီးကဈေးဆိုင်ခန်းတွေကိုပါရွှေ့ပြောင်းခိုင်းဖို့အတွက်စီစဉ်နေတယ်လို့သတင်းတွေထွက်နေကြောင်းမန္တလေးမြို့ကန်တွေကပြောပါတယ်မန္တလေးတောင်ပေါ်မှာတော့သူတို့ကအကြီးအကျယ်ကိုနေရာယူထားပြီးတော့အခုကြားတာကတောင်ကြီးကဆိုင်ခန်းတွေကိုလည်းဖျက်ရမယ်လို့ကြားတယ်တောင်ပေါ်ကဆိုင်ခန်းတွေကတော့ဖျက်ရတော့မယ်အဲ့ဒါကတော့တေချာသွားပြီတောင်ကြီးကိုတော့ဘလို့လာမလဲမသိသေးဘူးလို့မြို့ကန်တူကပြောပါတယ်ဒါအပြင်မန္တလေးစေယုံကြီးအပါဝင်ဈေးစာတင်ကျောင်းတချို့နဲ့အထက်မြင့်အဆောက်အဦတွေမှာလည်းအခုရက်ပိုင်းစစ်ကောင်စီအုပ်စုကတပ်ဆွဲနေရာယူထားတာကိုတွေ့နေရတယ်လို့ဆိုပါတယ်6ရက်နေ့ညကအမှတ်ဆက်ခွန်ကျောင်းထဲကိုဝင်းနေအခုအဲ့ဒီမှာနေရာယူလိုက်ပြီးနောက်ပြီးတော့စေယုံကြီးထဲမှာလည်းသူတို့လူတွေအများကြီးပဲစေယုံကြီးမှာကြတော့လူနာတွေကလည်းသူတို့လူနာတွေအပြည့်ဖြစ်နေပြီးတော့လုံခြုံရေးကိုလည်းသူတို့ပဲနေရာယူထားတာမန္တလေးစေယုံကြီးကအဲ့ဒီလိုဖြစ်နေတာလို့မန္တလေးမြို့ကန်တွေကပြောပါတယ်စစ်ကောင်စီအုပ်စုဟာ
ကုသိုလ်တော်ဖယားနဲ့မန္တလေးတောင်ကြီးကခြေလင်တရင်ခလိုက်ရ65တက်ကြားကအမှတ်30လမ်းကိုအပြင်လူသွားလာခွင့်မပေးပဲပိတ်ဆို့ကတိုးချက်ပြင်ဆင်နေပြီးတော့အကြောင်းရင်းကိုတော့မသိရသေးဘူးလို့မြို့ကန်တွေကပြောပါတယ်ဒါအပြင်ခလိုက်ရ65တက်အနီးမှာရှိတဲ့ MEC တန်းငွေစက်ရုံဝန်ထမ်းတွေကိုလည်းတကိုးစားအဝတ်အစားနဲ့တောက်ရည်ပြင်ဆင်ခိုင်းထားပြီးတော့အရေးကြုံလာပါကနန်းတွင်းတွေကိုပို့ဖို့စစ်ကောင်စီအုပ်စုကအတိပေးထားတယ်လို့ဆိုပါတယ်မန္တလေးမတရားကားလမ်းကြာနီကန်ရွာအနီးမတရားမြို့နယ်ထီတော်မိုးတက်လို့ခေါ်တဲ့ထီတော်မိုးရွာအနီးအမှတ်9လျှက်စစ်နဲ့စက်မှုလက်မှုတပ်ရင်းကစစ်ကောင်စီအုပ်စုလက်အောက်ခံမိသားစုဝင်တွေအားလုံးကိုလည်းမန္တလေးနန်းတွင်းထဲကိုပြောင်းရွှေ့ခေါ်ဆောင်ထားပြီးတော့မန္တလေးမြို့ကိုထိုးစစ်စတင်လာပါကတပ်မိသားစုဝင်တွေအားလုံးကိုနန်းတွင်းထဲမှာခေါ်ထားမှာဖြစ်တယ်လို့လည်းစစ်ကောင်စီအုပ်စုနဲ့နှိစက်သူတွေကပြောပါတယ်စစ်ကောင်စီအုပ်စုဟာမန္တလေးမြို့ပေါ်ကဈေးကျောင်းနဲ့အထက်မြက်အဆောက်အဦတွေမှာအများအပြားတပ်ဆွဲနေရယူထားတယ်လို့မြို့အဝင်ထွက်တွေမှာလည်းအစစ်အဆေးတင်းကျပ်ကမရိယာဘက်ကအဝင်လမ်းပိတ်ဆို့တာတွေကိုလှုပ်ဆောင်နေတယ်လို့မန္တလေးမြို့ကန်တွေကပြောပါတယ်ပြီးခဲ့တဲ့ရက်တွေအတွင်းမှာပသိမ်ကြီးနယ်နှမ်းကျဲရွာနဲ့စေတော်ကြီးမြောင်းပေါင်အပါဝင်မရိယာဘက်ကနေမန္တလေးမြို့တဲကိုဝင်ရောက်နိုင်တဲ့လမ်းတွေပေါ်မှာလဲစစ်ကောင်စီအုပ်စုကဂိတ်တွေကိုတိုးချက်ဖွင့်လက်ကတပ်ဆွဲနေရာယူထားသလိုမန္တလေးမေမြို့လမ်းတစ်လျှောက်မှာတော့တနေရာကို9ယောက်တစု10ယောက်တစုနဲ့တပ်ဖြောက်ကနေရာယူထားတယ်လို့ဆိုပါတယ်ဒါအပြင်မန္တလေးမြို့အနီးအေယာရီမြေအတွင်းကကျွန်းရွာတွေမှာလည်းစစ်ကောင်စီအုပ်စုနဲ့ပြူစောတိတွေကဒေသခံအသွင်ယူပြီးတော့အင်အားဖြန့်ကျက်တာမြေကမ်းနဘေးတိုက်တန်းတွေမှာတပ်ဆွဲတာမရိယာအထွက်လန်းကကြေးရွာတွေမှာအင်အားအလုံးရင်းနဲ့တပ်ဆွဲတာတွေကိုလှုပ်ဆောင်နေတယ်လို့မန္တလေးမြို့ကန်တော်လိုင်းအင်အားစုတွေကပြောဆိုထားပါတယ်ဇွန်လ25ရက်နေ့မှာစတင်တဲ့ရှမ်းမန်းစစ်စင်ရေးထိုးစစ်တွေဟာလတဝက်ကျော်ကြာလာတဲ့အထိဒီကနေ့ဒီအချိန်အထိကိုဆက်လက်ပြီးတော့အောင်ပွဲရနေပြီးမရိယာနယ်တဲကစစ်ကောင်စီအုပ်စုရဲ့စခန်းပေါင်း26ခုကိုပိတ်ပိုက်ရရှိထားသလိုမန္တလေးမြို့နဲ့10မိုင်ကျော်သာကွာဝေးတဲ့မရိယာနယ်ကျေးရွာတွေအထိကိုရောက်ရှိလာပြီးဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကချင်ပြည်နယ်မိုးညင်းဒေသကိုပို့ဆောင်မဲ့73စီကားတွေကိုမန္တလေးမြေကြီးနားလမ်းပိုင်းစကိုင်းတိုင်းအဆက်မှာရှိတဲ့စစ်ကောင်စီအုပ်စုရဲ့ဂိတ်ကအဝင်မခံဘဲနဲ့ပိတ်ထားလို့စီတဲယူရေးအတွက်အခက်တွေ့နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းအဆက်ကချင်ပြည်နယ်ရဲ့ဝင်ပေါက်ဖြစ်တဲ့နန်းစီအောင်စစ်စေးဂိတ်မှာစစ်ကောင်စီအုပ်စုကစီကားတွေကိုအဝင်မခံဘဲနဲ့ပိတ်ထားခဲ့တာတလဝင်းကျင်ကရှိပြီဖြစ်ပြီးတော့လက်ရှိမှာစီကုံတွေအနေနဲ့ဆိုင်ကယ်နဲ့တည်ယူပို့ဆောင်နေရပြီးတော့ဆိုင်ကယ်တစ်စီးကိုစီတပေပါလောက်သာတည်ဆောင်နိုင်တယ်လို့ဒေသခံတွေကပြောပါတယ်အခုဒီပိတ်ထားတော့ပဲအခုလိုပိတ်ထားတဲ့အတွက်တော်တော်လေးကိုဒုက္ခရောက်တာပေါ့စီစည်းတွေလည်းအစမတန်တက်နေတယ်အခုကနေရာအနှံ့ပိတ်နေတာဆိုတော့စီရဖို့ခက်ခဲနေတယ်အင်းတော်နယ်မှာတော့ဓာတ်စီတကားလမ်းကို2400ပေါက်ဈေးရှိတယ်လို့အင်းတော်ဒေသခံတို့ကပြောပါတယ်နန်းစီအောင်ဂိတ်မှာစစ်ကောင်စီအုပ်စုကစီကားတွေကိုအဝေးမခံတာကြောင့်ဆိုင်ကယ်တွေနဲ့အယောင်းဝယ်ပြုလုပ်တဲ့သူတွေဟာနန်းစီအောင်ဂိတ်မှာစောင့်ဆိုင်းပြီးတော့အချိန်ပြောင်းပြုလုပ်တဲဆောင်နေရတယ်လို့ဒေသခံတွေကပြောပါတယ်ဆိုင်ကယ်နဲ့စီတဲတဲ့နေရာမှာလည်းနန်းစီအောင်စစ်ကောင်စီဂိတ်နဲ့မိုးညင်းမျိုးအဝင်စစ်ကောင်စီဂိတ်တွေကနေဆိုင်ကယ်တစ်စီးကိုငွေကျပ်4000ကောက်ခံတာကြောင့်ဆိုင်ကယ်နဲ့စီတဲယူတဲ့သူတွေအနေနဲ့လမ်းကြီးတွေငွေကျပ်8000အထိပေးနေရတယ်လို့ဆိုပါတယ်ကချင်ပြည်နယ်ပူတာအိုဒေသဘက်မှာစစ်ကောင်စီအုပ်စုနဲ့ KIA တို့တိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပြီးတော့လမ်းကြောင်းတွေပိတ်ကာကုန်စည်စီးဆင်းမှုတွေရပ်တန့်တယ်လို့ဖြစ်သွားတာကြောင့်ဓာတ်ဆီ1လီတာကိုငွေကျပ်6000အထိဈေးနှုန်းမြင့်တက်ခဲ့တာမျိုးလဲပြီးခဲ့တဲ့လပိုင်းကဖြစ်သွားခဲ့ပါတယ်လက်ရှိကချင်ပြည်နယ်မိုးညင်းဒေသမှာစီတပေပါကိုငွေကျပ်17သိန်းခွဲအထိပေါက်ဈေးရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့ပဲခူးတိုင်းအုတ်တွင်းမြို့မှာမြို့နယ်စစ်ကောင်စီအဖွဲ့ဝင်ဘုံမူးမြင်းစော်နဲ့အဖွဲ့ကမြို့ပေါ်မှာတွာလာနေတဲ့လမ်းသွားလမ်းလာတွေကိုဖမ်းဆီးကချင်းချောက်ငွေညှစ်တာနဲ့စစ်မှုထမ်းဖို့ပို့ဆောင်တာတွေကိုလှုပ်ဆောင်နေတာကြောင့်လူငယ်တွေဟာအပြင်ကိုမထွက်ရဲကြဘူးဖြစ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အုတ်တွင်းမြို့နယ်စစ်ကောင်စီအဖွဲ့ဝင်ဘုံမူးမြင့်စော်နဲ့ဦးတင်ယူကျွဲပွဲရဲစခန်းမှုဒုရဲမှုကြော်ကြော်လွင်ဦးဆောင်တဲ့စစ်ကောင်စီအဖွဲ့တွေကလမ်းသွားလမ်းလာဆိုင်ကယ်စီးတဲ့လူငယ်တွေကိုဖမ်းဆီးတာလုပ်ငန်းခွင်တွာလာနေတဲ့လူငယ်တွေနဲ့ညပိုင်းတွာလာနေတဲ့လူငယ်တွေကိုဖမ်းဆီးနေတာလို့ဆိုပါတယ်။ဆိုင်ကယ်ကိုစစ်ရင်နဲ့ဖမ်းဆီးတာမျိုးရှိတယ်လို့သူတို့အဖွဲ့တွားရင်လာရင်နဲ့ဘေးပတ်ဝန်းကျင်မှာလူရှင်းတဲ့အခါမျိုးဆိုရင်ဖမ်းခေါ်သွားတယ်ပြန်ပေးဆွဲတယ်လို့မျိုးကိုဖမ်းနေတာလို့အုတ်တွင်းဒေသခံတို့ကပြောပါတယ်အကြောင်းမျိုးမျိုးပြဖမ်းဆီးပြီးတဲ့နောက်မှာဖမ်းဆီးထားတဲ့သူတွေကိုစစ်မှုထမ်းဥပဒေနဲ့ချင်းချောက်ကငွေကျပ်330ကနေ350အထိတောင်းရမ်းပြီးတော့ငွေမပေးနိုင်တဲ့သူတွေကိုစစ်မှုထမ်းဖို့အတွက်ပို့ဆောင်လေးရှိတယ်လို့ဆိုပါတယ်ပြည်သူတွေကိုဖမ်းဆီးငွေညှစ်တာဘလောက်ဆိုးလဲဆိုရင်လူငယ်တအုပ်အဖမ်းခံရပြီးတော့ငွေတောင်းခံတယ်အမေဖြစ်သူကသူ့သားကိုပြန်ရွေးနိုင်ဖို့အတွက်ပတ်စံမပြည့်လို့သူ့မိဘအမွေနှဒေါင်းလေးကိုရောင်းပြီးတော့ကိုရွေးခဲ့ရတယ်အဲ့ဒီလောက်အထိကိုစိုးနေတာလို့ဒေသခံတအုပ်ကပြောပြခဲ့ပါတယ်အဲ့ဒီစစ်ကောင်စီအဖွဲ့ကလမ်းသွားလမ်းလာတွေကိုဖမ်းဆီးငွေညှစ်နေလို့ကြေးရွာစဉ်လှည့်ပြီးတော့ဈေးရောက်နေရတဲ့သူတွေလေယာလုပ်ငန်းခွင်လောက်ကင်နေရတဲ့သူတွေနဲ့ကိစ္စကြီးငယ်ကြောင့်မြို့ပေါ်ကိုတွားရောက်ရမယ်သူတွေဟာလမ်းပေါ်ကိုမထွက်ရဲတဲ့အထိကိုဖြစ်နေပြီးတော့ည7 နာရီမတိုင်ခင်မှာပဲအုတ်တွင်းမြို့ပေါ်မှာလူသွားလူလာမရှိသလောက်ကိုဖြစ်နေတယ်လို့ဆိုပါတယ်
ဘုံမှုမြင့်စော်နဲ့အဖွဲ့ဟာစစ်ကောင်စီခန့်အုပ်ချုပ်ရေးမှုနဲ့ယာယီမှုတွေရဲ့သားသမီးမိသားစုတွေကိုပါဖမ်းဆီးပြီးတော့ငွေညက်လေးရှိကြောင်းသတင်းကြီးနေတဲ့သူတွေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ဇူလိုင်လ12ရက်နေ့မှာလေယာလုပ်ငန်းခွင်အတွက်လိုအပ်တဲ့ပစ္စည်းတွေတွားဝယ်တဲ့ပဲကြီးကုံကျေးရွာကလူငယ်2ဦးအုံးပင်ကျေးရွာယာယီမှုရဲ့သားအပါဝင်လူငယ်2ဦးကိုဖမ်းဆီးငွေတောင်းထားကြောင်းနဲ့ငွေမပေးနိုင်မှာကစစ်မှုထမ်းတင်တန်းတွားရမယ့်အခြေအနေကိုကြုံနေရတယ်လို့ဒေသခံတွေကပြောပါတယ်အုတ်တွင်းမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်1ဘုံမှုမြင့်စော်ဟာအုတ်တွင်းအခြေစိုက်အမှတ်6တမတော်တန်းမြင့်လေ့ကျင့်ရေးကျောင်းတကက6ကဖြစ်ပြီးတော့အဲ့ဒီတပ်ဟာပဲခူးအရှိချမ်းမှာပြည်သူစစ်မှုထမ်းဥပဒေနဲ့စစ်မှုထမ်းဖို့စုဆောင်းခံရတဲ့သူတွေကိုစစ်တင်တန်းပေးပြီးတော့လေ့ကျင့်နေတဲ့တင်တန်းကျောင်းလည်းဖြစ်တယ်လို့သိရပါတယ်ပြည်သူစစ်မှုထမ်းခေါ်ယူရာမှာကာယကံရှင်ရဲ့ဆန္ဒမပါဘဲစရင်သွင်းတာခေါ်ယူတာအစားထိုးပေးပို့တာမျိုးမရှိစေဖို့အဆင့်ဆင့်စီစစ်ကြက်မှတ်ရေးစစ်ကောင်စီရဲ့ကာကွယ်ဝင်ကြီးဗိုလ်ချုပ်ကြီးတင်အောင်ဆန်းကဇူလိုင်လ12ရက်နေ့မှာပြည်သူစစ်မှုထမ်းစင့်ခေါ်ရေးဗဟိုအစည်းအဝေးမှာပြောကြားထားပေမဲ့အောက်ခြေမှာတော့စစ်မှုထမ်းကိုအကြောင်းပြပြီးတော့ငွေညက်မှုတွေကမြို့နယ်တိုင်းမှာလို့ဖြစ်ပေါ်နေတယ်လို့သိရပါတယ်။ရွာတွေဘက်မှာဆိုရင်ညဘက်တွေဝင်ဆွဲတာများတယ်။ဝင်ဆွဲတာကလည်းယူနီဖောင်းကမပါဘူး။လက်နက်တွေနဲ့ဓမြလားမသိသဘုံလားမသိရက်ကွက်ဥက္ကဋ္ဌလည်းမပါဘူး။ချောဆွဲတာကမနဲ့လဲဆွဲတယ်နေ့လဲလဲဆွဲတယ်လှုပ်ချင်တာလှုပ်ပြီးတော့ဆွဲတင်တယ်လို့ဆွဲနေတာအချိန်ခါလဲမတတ်မှတ်ထားဘူးပြည်သူတွေကအေးချမ်းစွာလှုပ်ရှားလို့မရတော့ဘူးဆွဲသွားလို့အသက်ကြီးနေလို့ရှိရင်ပတ်စံတောင်းပြီးပြန်လွတ်တာတော့မှပြန်ပေးသမားလို့ပဲလမ်းမှာချခဲ့တာလို့အုတ်တွင်းဒေသခံအမျိုးသမီးတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ